pensava, Lucia, no? Che? Sta per un marare. Buon papà. กูมินดาอีเวนไหนมาอ่ะเนี่ยกูเป็ดตาเลยกูเป็ดตาเลยนี่ไปไต่ไปหลบบ่าล่ะเนาะไปไต่เลยสรุปกูตีเลยล่ะเนาะบ่บ่ทุ่งเกเปียเนาะอารมณ์แกกับลูซาไปโทรได้เปียนี่ได้ตายแผ่นได้กองๆ มีได้เลยอ๋อเด้ตั้มโตโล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 
Okay, 1-2 aja, no? Kau tahu perfect tali, le. Ule, mati ule, lo, no? Okay, 1-2 ba, mila isap iba, le, no? Okay, kau lu tanya apa nade? Ah, 2-0 ba. Okay, 2-0 ba be no, 2-0 ba be ya. Kau belum sape ba no? Okay, 2-0 ba no? Kau minta isap iba biar no? 2-0 lo ciri lo blue pian wai biar no? Minta usubi de, kau belum lalu biar no? Kau bima dia tiam ba. Oh, melu. Apa kelipu, Bino?
ကပလူတဲ့ဘာသာတူတော့ပါမင်းတိုင်းကထားနေတယ်ချီးတဲ့စာရေးတာယူမဲတဲ့ဒါမဲ့ဖိမစင်ကြောင့်ဆက်ပြီးပြီးအဲ့လိုမျိုးဆက်မှရမယ်ဆက်ချိုကျတူအော်ကပလူးဆက်ပေးပါနော်ကဲ3 2ပါဗျာနော်ဘုံမှန်နဲ့ဆက်ပွက်လာပါဘုံမှန်တင်လို့ရတယ်ဒီမှာဆက်ပွက်ရမလဲတဲ့ဘုရေဘာလို့ပြောရလဲဆက်စီရလိုက ကဲ3 2ပါနော်ကပလူးဆက်ပေးပါဗျာကဲကပလူးဆက်ပေးပါကဲဂုဝင်သားကြီးတလုံးထောက်ထားတယ်ပြန်ကဲတယ်ပြန်ကန်းတယ်4 2ပါဗျာနော်ဒီမင်းကြီးကမမဆောင်းလို့ပဲတလုံးထောက်မလို့လို့နဲ့ကိုယ်တိုင်လိုက်ကင်သွားတယ်ဗျာနော်ကြောက်ရမှာများပါဘူး။ပြပြ။ပြ။မလို့ထောက်ရတယ်။ဘယ်လိုမလဲ။ပေါ်နေပြီအောင်လွယ်နေ။ကြာပါလေညာကပ်လူး။ Fight 2ပါနော်။ဘလူးလေ။ကောင်းနေသားကြီးကဲစစ်တူးပါကဲ2 5ပါနော်မင်းသားဆက်ပြပါဗျာဆိုတော့ဒီဖုန်းနံပါတ်ကိုဆက်သွယ်လာပြီပါနော်တော်တော်များ0989200ဆက်သွယ်လာပြီပါနော်ကဲကွန်ပျူတာကြီးဆက်ပြပါမယ်နော်လိုင်းဝါးလိုက်ယူမယ်ဆိုရင်ဖုန်းနံပါတ်ကိုဆက်သွယ်လာပြီကဲ3 5ပါ ဟော 3 7ပါဗျာနော်ကဲကဲနားလည်းကိုအောင်ကောင်းပါလေဗျာနော်73ပါခင်ဗျာခင်ဗျာအမကတော့စက်ကြီးလောက်ဆက်ပြန်ဘုံသားကြီးလောက်3ပါခေါချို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 ကဲကြေးတွေတော့ခေါချိုတွေဇောက်ထိုးတွေဖြစ်သွားပြီနော်ကဲ37ပါ
ဲအောင်လဲခုံမှာတကယ်ကောင်းတယ်နော်ကဲကောင်းကောင်းတော့နော်ခွင်ခုံပြည့်သွားတယ်ပြန်နော်ဟောက်ကျော်ပြရဲဟောက်ကျော်ဟေးဟောက်ကျော်ပြေးတယ်ပြေးတယ်ကောင်းတယ်ပြန်နော်ကောင်းကောင်းလဲတကယ်ကောင်းပါတယ်ပြန်နော်နာမည်နဲ့လိုက်အောင်ကောင်းပါတယ်နော်ကဲ7337ကိုဟောက်ကျော်ဒီကတော့ခောက်ချိုးပါပဲဟုတ်ဟောက်ချိုးပေးလေဟုတ်တယ်ဟုတ်ကဲ့ဖိုးဆေးပါမှာဟောက်ချိုးခောက်ချိုးဝေးဆေးပါလားဆေးပါလားခောက်ချိုးဘာလို့ရလဲဘာလို့ရလဲလို့ကြည့်လားဆောအဲ့ဒါမျိုးပုံပုံလို့ပုံပုံလို့လာအောင်ပုံပုံလို့ဆေးပါလားโอเค7 4บาเฮ้ยบะกะเมียรีบ่าวเฮ้ยบะกะพ่นนี่โหลฮัลโหลโอ้ยยาเมียบะกะเก8เชิงมาเนาะအဲ့ကူလုံးပါဗျာနော်ဘယ်လာဘာလို့လာရောဘုရားတော်တော်ကတန်းလာတယ်ပြောပေးရလွန်းလုံးများတော့လုံးဝအောင်ဆမနာနီယောဘောလေးပေးဝါဆမပေးဝါဖျက်ချမလို့လို့လုံးဝလုံးများတော့အကောက်ကလာဖွင့်ကဲကပ်လူစားပြီးထိုးရဲကောင်းကောင်းတာယာလေးထိုင်းနဲ့မြောက်တာလေကိုမင်းသားကြီးကဲနေဗျာနော်ကိုမင်းသားကြီးတော့ကောက်ချိုးပါကဲအမက်လည်းကောက်ချိုးပါပဲနော် 4H ပါပဲကဲကောင်းကောင်းဆက်ပြီးထိုးရတယ်ကောင်းတယ်နော်ကဲ8 over ပါအားယူကောကဲ9 4ပါနော်ကဲကဲတက်နေတယ်ကဲ10 4ပါဗျကဲကပလူဆက်ပြပါမိနာကြီးကိုမောင်းရတယ်ဗျာနော်လန်ထိုးရတယ်ကဲ2 4ပါနော်ဟိုးဟိုးဟိုးတွေ4ပါဗျာနော်ရာယူပါဟဲ့အာဒီအာဒီကဲဟုတ်ကိုပါမကတော့တော်တော်လေးကွာဟသွားခဲ့ပြီနော်ဝဲတယောက်နဲ့အချင်းချင်းတော့တော်ထိုးခဲ့ကဲပါနော်ကဲလန်ထိုးရတယ်ဗျာဂုမင်းသားကြီးတို့ပဲကဲဖိုးဟုတ်ပါဗျာနော်ကိုမင်းသားကြီးစပစ်ထုံးပါဗျာအိုးလူကြားထဲမှာဗျာနော်ကဲပိုက်မကြော်ပါဘူးဗျာနော်ဟုတ်ပြီပေါ်လာချင်းမှာဟောကွာငါတကယ်ကြီးလို့ကျိုးသားလားကဲရှေ့ကိုဖြုတ်ချတာလေဗျာနော်
white 4 bar အဲ့လိုမဟုတ်ကျွန်တော်ကပ်ဘလူးစပ်ပြပါဗျာနော်ကဲဝေးပါတယ်အောင်းနေကမနိုင်ကဲကပ်ဘလူးတာယာကန်ဟဲ့ဗျာနော်哇逼咩喽快点干掉了这个。给叫我来别闹 ,fight, 快嘛。我们在下面的龙爆了别闹。แกก้าวมาเลยอ้าๆแกดิลงตะกับลูซับไปตาลุลุขึ้นมาส่วนดอกพี่โอ้ยก็ซ้องตัดตัวมาป่ะเนาะถูกบาเด้กูยี้เยตอกีเปียวเด้อไต่มาเว้ยกูมินาอี3ลงเตะกันเนี่ยเปียเนาะบดุมาတော့ဖမ်းလို့မရပါဘူးเนาะจ้าไม่ซင်းဖမ်းတော့မရပါဘူးဒီလုံးเนี่ยโอ้ยตอกเปียวเด้อไต่มาเว้ยแกแกกูมินาอีซับไปกันเนาะหลูจ้าเนี่ยนี่โทษอ่ะเปียเนาะဘယ်သူဘယ်ဝါမှမမြင်ရပါဘူးဗျ။နောက်ဆိုရင်ဟိုချင်းခွင့်မြင်ရထွက်တော့ကဲကွာတာယာဘတ်တယ်ကောင်းကောင်းမိတယ်ကွန်ပျူတာကြီးထက်ကန်တယ်ဗျာ။တက်ပြီးတော့တယ်ထက်မိတယ်ဗျာ။အောင်းအောင်။ကွန်ပျူတာကြီးတကယ်ကောင်းပါလေဗျာနော်။စစ်ပွိုက်ပါ။ကွန်ပျူတာစပစ်ထုံးမယ်ဗျာနော်။ဒီကြားလေးကြည့်ပါလို့နော်။ဝေးပါလေဗျာနော်။မောင်ကောင်းကောင်းရဲ့ရာဇာကြီးရဲ့ထွင်းရဲ့ကိုကြွရဲ့စပေးပုတ်ပန်းခေါင်းကြောပဲခုံထိုးပိုက်ပါစားခံ7ပဲဘာတွေတည်းကြီးငါးပေတည်းရှစ်ဒီဘာသူတည်းတည်းကငါစီမိုင်းပြီးအောင်ပိုက်ကိုဝေးကဲကွန်မန်ဒါရောဖြည်းဖြည်းနဲ့မတ်တွေလိုက်လိုက်ပြန်နော်7 point ပါแกกูไม่ได้ซับไปบาแกไปไม่จ่อบาอูยาเนาะแกกับลูเวอส่งตัดตัวมาล่ะสว่าเราเจอรู้สแกนบายด้วยมาติชิยามาเนาะแกกับลูซับไปบากูไม่ได้อยู่ถอดทูได้เลยครับแกก็แกเลยโหโหแกกูไม่ได้ย่าတော့ย้วยๆเนี่ยတော့အမတ်တွေတဖြည်းဖြည်းနဲ့လိုက်လာပါကြီးแกကောင်းလေတိုင်းကောင်းတော့ကောင်းပါလေကြာแก8 point ပါတဖြည်းဖြည်းနဲ့မတ်နေလိုက်လို့လာပါကြီးတော့8 point ပါเก9 point บา9 point บาเก6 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 69ပါကဲမမ်းမီနော်ဒီပီလို့ဒါရင်ပြီးတယ်နော်ဟာဘီပါရီလောင်းမှာကဲနိုင်ပါမှာကို
မှန်တဲ့ဂုံအုံးလေးပွဲမှာရှုံးနိုင်သွားပါတယ်နော်ဂုံအုံးလေးပွဲကိုကိုမင်းလိုက်တို့နိုင်ရရှိတော်လာဖြစ်တဲ့အတွက်ကြောင့်မို့လို့